မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျเนาะဆရာငယ်မိတ်ဆွေတို့ဒီနေ့မှာတော့ဆရာကစနေသားသမီးတွေမိတ်ဆွေများအတွက်ကိုးလာပိုင်းတလတာချောင်းရံဆောင်ရံအတွက်ကံကြမ္မာဟောစတန်းကိုဆရာဟောကြားပေးမှာဖြစ်ပါတယ်ခင်ဗျဘာမှမဟောကြားမီစနေသားသမီးမိတ်ဆွေများအားလုံးဘေးပညာမှန်ခင်ဗျဝေးကွာကြပါစေကြောင်းဆရာကဒီကနေ့မြတ်တာဘူထောပနာပြုဆန္ဒပြုတာအပ်ပါတယ်ဒီနေ့2024ခုနှစ်စက်တင်ဘာလအတွင်းမှာကိုးလာပိုင်းအတွင်းမှာဆိုရင်နောက်ဆုံးပဲအိမ်နဲ့ပဲစနေသားသမီးမိတ်ဆွေများရဲ့စိတ်ထဲမှာလက်ရှိမှာမိတ်ဆွေအနေနဲ့ကိုတန်လျာဝင်နေတာမျိုးကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အတိုက်အခိုက်လေးတွေအပြိုင်ဆိုင်လေးတွေပေါ်နေတာမျိုးကြောင့်ဖြစ်စေမိမိရဲ့မိသားစုအတွင်းအိမ်အတွင်းမှာမိမိရဲ့စိုးရိမ်စရာရှိတဲ့ကိစ္စတစ်ခုခုအစင်မပြေမှုဟာဘာကြောင့်လဲတာမန်ဟောဖို့ရလားမကောင်းတဲ့အတိုက်အခိုက်တွေကြောင့်လားတပါးသူကြောင့်လားဆိုပြီးတော့စဉ်းစားနေတာမျိုးတွေးခေါ်နေတာမျိုးတွေကြုံတွေ့နေရပါတယ်ခင်ဗျာထို့အပြင်ကံကြမ္မာရဲ့အလှည့်အပြောင်းကိုရောက်ရှိပြန်ကံဟာမိမိညံ့နေတဲ့အရာတွေကိုပြန်လဲကောက်အောင်ငါကိုယ်တိုင်နဲ့ဒီလုပ်ငန်းမှာလုပ်လို့ရှိရင်အဆင်မပြေတာလားနောက်တစ်ခုပြောင်းလုပ်တင်သလားဆိုတာမျိုးသို့မဟုတ်လို့ရှိရင်ဒီနေရာကနေအခြားနေရာလုပ်ရင်ရောဆိုတဲ့အပြောင်းအလဲလေးတွေတွေးခေါ်နေတာမျိုးလက်ရှိရှိနေတဲ့အနေအထားပတ်ဝန်းကျင်ကနေအခြားနေရာတစ်ခုခုမှာစတင်လှုပ်ဆောင်ရအတွက်အတွေးခေါ်စဉ်းစားနေတော့စိတ်မျိုးတွေဖြစ်ပေါ်နေပါလေခင်ဗျာဒီလားအတွင်းမှာစနေသားသမီးမိတ်ဆွေများဟာဒီကြပါတယ်ဘာကိုဖြစ်ဖြစ်တော့ရေရဝံဝံလှုပ်ပါဒီကိုလာပိုင်းတွေမှာမိတ်ဆွေများအနေနဲ့ပထမတပတ်ကြော်တာနဲ့မိတ်ဆွေတနည်းအားဖြင့်ဆိုလို့ချင်း6ရက်ကြော်တာနဲ့စနေသားသမီးမိတ်ဆွေတွေရဲ့ကံဟာတဟုန်တိုးတိုးတက်ခြင်းကောင်းမွန်ခြင်းတွေကြုံရတတ်သောကာလဖြစ်ပါတယ်ခင်ဗျာအထူးသဖြင့်ဒီလတာ9လပိုင်းမြန်မာဆိုရင်ခြေမှာ7လပိုင်းမှာစနေနေ့ညံ့ခဲ့ရင်တော့9လပိုင်းရောက်လို့ရှိရင်ပထမတပတ်ကြော်တာနဲ့မိတ်ဆွေတို့ရဲ့ကံဟာတိုးတက်ခြင်းအထောက်အပံ့ပြုခြင်းတွေကြုံရတတ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေများကျန်းမာရေးနဲ့ပတ်သက်လာလို့ရှိရင်စနေသားသမီးမိတ်ဆွေများဟာဒီလအတွင်းမှာကျန်းမာရေးနဲ့ပတ်သက်ရင်အထူးသဖြင့်အစာရည်နဲ့ပတ်သက်တာမျိုးလေးတွေစီးနဲ့ပတ်သက်တာမျိုးလေးတွေအတတ်နိုင်ဆုံးဘယူဆိုင်ပါရင်ဆက်ပစ္စည်းမောင်းနေတဲ့အခါမှာတတိထားပြုမှုပြီးတော့ကိုယ်တိုင်အတိလေးနဲ့တတိလေးထိတ်ထုတ်မောင်းမှာအဲထိခိုက်ခြင်းချနာခြင်းမျိုးတွေခြေလက်ဒူးနဲ့ပတ်သက်တဲ့ထိခိုက်မှုလေးတွေချနာမှုလေးတွေကြုံရတတ်တော့လာဖြစ်တဲ့ဖြင့်မိတ်ဆွေတို့အနေနဲ့ဘာကိုဖြစ်ဖြစ်တတိလေးနဲ့မောင်းတတိလေးနဲ့သွားတာတော့လိုအပ်ပါတယ်အထူးသဖြင့်ခြေလက်ရင်ငါနဲ့ပတ်သက်ပြီးထိခိုက်ချနာမှုမျိုးလေးတွေရင်နဲ့ပတ်သက်ပြီးတော့မောင်းနေတဲ့အခါမှာအဲနည်းနည်းလေးဟိုမပေါ်မဆနဲ့တတိထားမောင်းနေဘူးလူတာကလွဲ့ရင်ကြံတာတော့ဆူဆူဝဝပါမှမရှိတော့ပါဘူးအထူးသဖြင့်မိတ်ဆွေများလုပ်ငန်းနဲ့ပတ်သက်ရင်အလုပ်သင့်ရှာနေသူတွေအလုပ်သင့်ရရှိစေနိုင်တယ်ကိုယ်ပိုင်လုပ်ငန်းအလုပ်နဲ့ပတ်သက်လို့ဥဆောင်နိုင်တဲ့မိတ်ဆွေများဒီလားကိုယ်လာပိုင်းကမိတ်ဆွေတို့အရာရာကိုရဲရဲဝံ့ဝံ့နဲ့ရှေ့တို့လှုပ်ဆောင်ပါတို့ရတွင်ဆက်တို့ကိစ္စတွေအဲငွေကြေးကိစ္စတွေအစုချေရာကိစ္စတွေနဲ့ပတ်သက်တာမျိုးတွေအဲစာချုပ်စာတမ်းကိစ္စမျိုးတွေနဲ့ပတ်သက်တာမျိုးတွေကိုကိုယ်တိုင်ဦးစီးဦးဆောင်မလုပ်နိုင်ပဲလှုပ်ဆောင်ရမယ့်ကိစ္စလေးတွေဆိုရင်တော့မိတ်ဆွေတို့အနေနဲ့အတတ်နိုင်ဆုံးအရာရာကိုတတိပြုဆောင်ရွက်ပြီးတော့ကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးမှမလုပ်နိုင်ရင်တော့ဘာမှအတတ်နိုင်ဆုံးစက်တူလုပ်ငန်းတွေစင်ကြယ်ဖို့အတတိထားပြုမှုဆောင်ရွက်မှရမယ့်ကိစ္စလေးတွေလူယုံနေမလွယ်ဘူးလိုအပ်တာပေါ့တို့ရတွင်ဒီလတာအတော်တွေမှာကိုကိုယ်တိုင်ဦးစီးပြီးတော့ဒါကိုတော့ငါဖြစ်အောင်လုပ်မယ်ဒီအလုပ်ကိုတော့လုပ်မယ်ဒီအလုပ်ကိုတော့ပြောင်းပြီးအခြားတစ်ခုကိုလှုပ်ဆောင်ခြင်းနဲ့ဆိုတော့မိတ်ဆွေများဘာကြောင့်မှတုံဆိုင်တွေ့ဝင်မနေပဲရှေ့တို့ဆောင်ရလှုပ်ဆောင်ရကောင်းတော်လားဖြစ်ပါတယ်အလုပ်ရှာနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်လုပ်ငန်းရာထူးနဲ့ပတ်သက်ပြီးတော့ရှေ့တို့ဆောင်ရလှုပ်ဆောင်လို့တဲ့မိတ်ဆွေများရာထူးတိုးခြင်းရာထူးတက်ခြင်းတွေကြုံရနိုင်လို့လုပ်ငန်းကိန်းကနဲ့ပတ်သက်ပြီးပြောင်းရွှေ့လှုပ်ဆောင်လို့တဲ့မိတ်ဆွေများအပြောင်းလဲတွေရရှိတတ်ပါတယ်နေရာထိုင်ခင်း OA ချမ်းပြီးပြောင်းရတာမျိုးတွေချွေရတာမျိုးတွေရာထူးတိုးရာထူးတက်လို့ပြောင်းရွှေ့ရတာမျိုးတွေကြုံရတတ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလာတာတော့ဒီမှာငကုတ်ကခရီးသွားကိစ္စနိုင်ငံခြားကိစ္စပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာခြေတိုးဆောင်ရလှုပ်ဆောင်လို့ကောင်းသလိုနိုင်ငံခြားခရီးသွားနဲ့ပတ်သက်ပြီးတော့ခြေတိုးဆောင်ရရန်အတွက်နေရာထိုင်ခြင်းနေရာနဲ့ပတ်သက်ပြီးခြေတိုးဆောင်ရရန်တော့ကောင်းပါတယ်ဒါအပြင် OA ရှမ်းပြည်လုပ်ငန်းတွေခြေတိုးဆောင်ရလှုပ်ဆောင်မှာအိမ်ဆောက်တာတွေ OA ရှမ်းပြည်ဝယ်တာတွေအာမခံကိစ္စတွေဟောစနလအထယ်လေးကိစ္စတွေအများနဲ့ပတ်သက်အပွဲစည်းနဲ့ပတ်သက်တဲ့ကိစ္စတွေအထယ်လေးထီထီဖနက်ဆိုရှယ်မီဒီယာအွန်လိုင်းနဲ့ပတ်သက်ပြီးတော့ရှေ့တိုးဆောင်ရွက်တာတွေအလှကုန်ပစ္စည်းတွေဖန်စီပစ္စည်းတွေအပွဲစည်းအသင်းအဖွဲ့နဲ့ပတ်သက်တာတွေအပြောဆိုဆိုင်ရာလုပ်ငန်းလေးတွေမှာလုပ်ငန်းနဲ့ပတ်သက်ရင်ဘာကိုမဆိုရှေ့တိုးဆောင်ရွက်လို့ရပါတယ်ခင်ဗျာငကူကယုံကလန္နာကိစ္စအမှုကိစ္စဖြစ်နေတဲ့မိတ်ဆွေများဒီလတာအတော်တွေမှာဆိုရင်ရှေ့တိုးဆောင်ရွက်ပြီးတော့အောင်မြင်အောင်တိုးတက်ဆွမ်းဆောင်နိုင်တော့လာဖြစ်ပါတယ်ခင်ဗျာအပွဲစည်းအသင်းဖွဲ့နဲ့ပတ်သက်ပြီးတော့ဥဆောင်လုပ်တာမျိုးတွေမိမိရဲ့လုပ်ငန်းကိန်းငန်းနဲ့ပတ်သက်အထက်လူကြီးအကြီးအကဲကိုမိမိရဲ့အတွေးခေါ်အကြံစီလေးတွေဒါလေးတွေကိုတော့လုပ်ရင်ကောင်းမှာပဲဒါလေးကိုတော့ပို့ပြီးတော့လုပ်တဲ့နယ်ဆိုတာမျိုးတွေထောက်ပြတာမျိုးတွေဟာမိမိရဲ့အတွေးခေါ်အမှန်ကိုရရှိတတ်တော်လာဖြစ်ပါတယ်
ပညာရေးနဲ့ပတ်သက်လာရင်မိမိတက်မြောက်ပြီးတော့ပညာရက်ကိုကောင်းစွာအသုံးချပြီးတော့လှုပ်ဆောင်ရန်လိုအပ်ပါတယ်ထို့အတူပညာရေးနဲ့ပတ်သက်ရင်တော့ကိုတက်ပြီးသားအလုပ်ကိုဆက်ပြီးတော့ဟိုနာတင်ဒီနာတင်နေရတဲ့ကိုရဲ့တက်မြောက်ပြီးသားအရာလေးတွေကိုပြန်ပြီးတော့ rebase ပြန်လုပ်တင်တာမျိုးတွေကိုကိုယ်တိုင်ပြန်ပြီးတော့သုံးတက်ပြီးတော့လှုပ်ဆောင်တင်တာမျိုးတွေလှုပ်ဆောင်မှုကောင်းပါတယ်ခင်ဗျာဒါအပြင်ချွေဝင်တတ်ပါတယ်လက်ဆောင်ပစ္စည်းမင်းစိုးဘန်နာအဆရှိတာတွေဝင်တတ်ပါတယ်လက်ဆောင်ပစ္စည်းတွေရရှိတတ်တာမျိုးတွေကြုံရတတ်တယ်လို့လူငယ်များအရှိရေးမှာတော့အဲစင်ငယ်များအနေနဲ့ကတော့အဲမိမိပြွင့်ပြောကမှမိမိရဲ့ချစ်တော်မြတ်လို့တော့သူကအထင်မြင်လွဲမှားသွားတာမျိုးလေးကြုံရတတ်တဲ့အတွက်တော့အဲလက်ရှိကာလမှာမျိုးသိပ်တို့သိပ်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာထို့အပြင်သမီးစားများအနေနဲ့ကတော့တဦးနဲ့တဦးတယောက်နဲ့တယောက်စိတ်ဆိုးခြင်းစကားနိုင်လူချင်းဒါပြဿနာတက်ခြင်းတွေကြုံရတတ်တော့လေအဆက်အသွယ်ပြတ်ခြင်းမျိုးအကြောင်းမျိုးမျိုးနဲ့အဆိုးနဲ့ဖြစ်စေအကောင်းနဲ့ဖြစ်စေဝေးကွာတတ်တဲ့သဘောတရားလေးတွေဆရာဒီနာထဲမှာတွေ့ရတယ်တို့ရတွေ့ရင်အိမ်တော်သမီးသားများအနေနဲ့အိမ်တော်ပြုခြင်းဆေးဆက်ခြင်းလူကြီးမိဘနဲ့တိုင်ပင်ခြင်းမျိုးတွေပြုလုပ်ရန်အတွက်တော့ကောင်းပါတယ်အဲဟိုဝေးကွာနေတော့အိမ်တော်ရှင်များဖို့ပြန်လဲအဆက်အသွယ်ရရှိတာမျိုးတွေပြန်လဲပြီးတော့ဟလာတည်ဦးနဲ့တူတယောက်နဲ့တယောက်ပြန်လဲစုံစည်းရတာမျိုးတွေညွှေးထွေးကျင်တာမျိုးတွေများစွာရရှိတတ်ပြီးဟောဆွေတော်ရွက်လေးလိုနှစ်လွာပေါက်မှတစ်ရွက်ဆိုတဲ့အတိုင်းပဲเนาะဟိုကြီးစားဘဝကနေပြတ်အိမ်တော်ပြုမယ်ဆိုရင်လည်းဆရာရှိမင်္ဂလာရက်လာရွေးလို့ရပါတယ်ကောင်းပြီဆိုတော့ထို့အတူမိတ်ဆွေတို့ဒီလတာတော်အတွင်းမှာဆိုရင်အကျိုးပေးတဲ့အရာလေးတွေကိုဆက်လက်ဖော်ပြပေးပါရစေ။ဒီလက်ကတော့ပြမဆိုရင်အပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးတော့ချိတ်တို့ဆောင်ရွက်ပါအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ချိတ်တို့ဆောင်ရွက်ပါမိမိအကြံစီတွေကိုမိမိရဲ့လုပ်ငန်းကိုင်ငံနဲ့ပတ်သက်ပြီးတော့တိုးတက်အောင်စွမ်းဆောင်လှုပ်ဆောင်လို့ကောင်းပါတယ်။အလှကုန်လုပ်ငန်းတွေအနုပညာလုပ်ငန်းတွေဖက်ရှင်ဒီဇိုင်နာလုပ်ငန်းတွေအိုးအိမ်ရှမ်းပြည်နဲ့ပတ်သက်တာတွေအုပ်သွပ်သဲတန်းအထည်လေးထီထီဖက်နဲ့ဒီဇိုင်းဖက်ရှင်အဆရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ချိတ်တို့ဆောင်ရွက်လှုပ်ဆောင်လို့ကောင်းပါတယ်။ခရီးသွားကိစ္စလေးတွေဆောင်ရွက်တဲ့အခါတော့ငွေကြေးအကုန်ကျများတတ်တာမျိုးမထင်မှတ်ပဲငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲအကျတဲလေးတွေကြုံရတာမျိုးတွေကြုံရတတ်တယ်လို့ဒီလဟာစနေသားမိမိတ်ချင်များအပေါ်ငွေမမြဲသောလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်တစ်ဖက်ကဝင်လာရင်တစ်ဖက်ကအကြောင်းမျိုးမျိုးနဲ့ထွက်ရတာမျိုးလေးတွေခရီးသွားကိစ္စလေးတွေကြောင့်မထင်မှတ်ပဲဆွေမျိုးသားချင်းကိစ္စလေးတွေကြောင့်သားသမီးကိစ္စညီကိုမောင်နှမဆွေမျိုးသားချင်းကိစ္စလူမှုရေးပါတာလေးတွေကြောင့်ငွေကုန်ကြေးကျများပြီးတော့ငွေမမြဲသောလဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်ဒီကြတဲ့မိတ်ဆွေနေနဲ့လက်ထဲမှာငွေထားတာထက်လက်ထဲငွေရောက်လာတဲ့အခါတခုခုကိုတိုးတိုးသိသိတောင်ထားမနေပဲနဲ့တခုခုကိုယင်းဤလှုပ်ဆောင်ဝယ်လိုက်ကမှအဖက်တင်ပြီးတော့လက်ထဲငွေထားရင်ကိုလူနဲ့ငွေထားမတက်တယ်လို့ဝင်ငွေနဲ့ထွက်လေကဲ့သို့ဖြစ်နေတတ်ပြီးတော့ဝင်လာရင်ထွက်ဝင်လာရင်ထွက်နဲ့ဝင်ထွက်ဝင်ထွက်နဲ့အာနာပါနရှိရင်တရားပေါက်နိုင်တော့ညာလေဝင်ငွေထွက်ငွေဖြစ်နေပါတယ်ခမဝင်လေထွက်လေဖြစ်အောင်တော့တရားလေးများများထိုင်တော့ကောင်းပြီဆိုတော့မိတ်ဆွေတို့ဒီလတာတော်ဒီမှာစားသောက်ကုန်လုပ်ငန်းတွေနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးထင်ငေါ်ကြံ့ကြာတာမျိုးလေးတွေကြုံရတတ်ပါတယ်မကောင်းတဲ့အတိုက်ခိုက်အတတ်ပညာလေးတွေနာနေတာမျိုးလေးတွေသူများကြွေးတာမျိုးလေးတွေအတိုက်ခိုက်လောကီဓာတ်ပညာရက်တွေနဲ့တိုက်ခိုက်ပြူစားခြင်းမျိုးတွေကြုံရတတ်တဲ့အတွက်တော့ဒီချက်လေးတွေကိုဘယူဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်ခရီးသွားကိစ္စလေးတွေမှာမထင်မှတ်ပဲငွေကုန်ကြေးကျများရတတ်တယ်လို့မထင်မှတ်ပဲခရီးသွားကိစ္စလေးတွေပေါ်ပေါက်လာရတတ်ပါတယ်ခင်ဗျာဆွေမျိုးသားချင်းနဲ့ပတ်သက်လို့ရှိရင်အဝေးမှာရှိတဲ့ဆွေမျိုးသားချင်းတွေကြောင့်ဖြစ်စေအကိုရဲ့အမေအမအကြောင်းဖြစ်စေငွေကုန်ကြေးကျများရတာမျိုးအမေအမအကြောင်းဖြစ်စေဆွမ်းလာလို့ပေါ့ဟိုမိမိရဲ့မဖြစ်မနေသုံးဆွဲရတဲ့ငွေကြေးလေးတွေကြောင့်ကိုယ်ကြောင့်မဟုတ်ပဲတပါးသူကြောင့်ငွေကုန်ကြေးကျလေးတွေများတတ်ပါတယ်သားသမီးတွေရဲ့အရှိရေးမြစ်တာရေးတွေစိတ်တော့ကပေးတတ်တော့လဖြစ်ပါတယ်ခင်ဗျာဒါအပြင်ငွေကြေးနဲ့ပတ်သက်ရင်ရှိတာငားတာမျိုးမလုပ်တဲ့လို့ငွေကြေးနဲ့ပတ်သက်ရင်ဒီလအတွင်းမှာကိစ္စမှန်သမျှကိုမဖြစ်မနေပြုလုပ်ရမယ်ဆိုရင်တော့ကိုယ့်အမိနဲ့ဥစားပြီးတော့အမိခံမိငွေကြေးမလုပ်ပါနဲ့ဆုံးချင်းရင်ဆုံးတက်တော့လာဖြစ်ပါတယ်လက်လွန်ထားတဲ့ငွေကြေးတွေလည်းကိုကိုတိုင်းတောင်းတာမျိုးဟာမရရှိနိုင်တတ်တဲ့အတွက်တဦးတယောက်ရဲ့အကူအညီကိုရယူပြီးတော့တောင်းတာမျိုးမှာအသာကောင်းမှုပြီးတော့မိမိဟာငွေကြေးနဲ့ပတ်သက်လို့ကိုယ့်ငွေနဲ့ကိုဆုံးတိုက်တာမျိုးဓာတ်တိုက်တာမျိုးဟောရှိတယ်ဗျာနော်တချို့ဆိုရင်ဘေးကင်းလာကြည့်တဲ့အခါငွေကြေးနဲ့ပတ်သက်လို့ငွေရွက်ရှိလိုက်တယ်ဟိုကလာတောင်းမှကြောက်လို့အောက်လန်းနဲ့လှုပ်လှုပ်လိုက်တာမျိုးတွေကြုံရတတ်တဲ့အတွက်ကိုယ့်ငွေနဲ့ကိုသူများပြူစားတိုက်ခိုက်တတ်တဲ့အတွက်တော့ဒီချက်လေးတွေဟာစေတနာဟာဝေဒနာဖြစ်ရတတ်တဲ့အတွက်တော့တတိထားစင်ကျင်ပြီးဟန်လိုအပ်တော့လာဖြစ်ပါတယ်အထူးသဖြင့်လူငယ်များအရှိရေးနဲ့ပတ်သက်လာရင်တော့တမီးစားမီးနဲ့ပတ်သက်လာရင်တော့တယောက်နဲ့တယောက်တဦးနဲ့တဦးနားလည်မှုလွန်စွာလွဲတတ်တော့လာဖြစ်တဲ့ဖြစ်တော့အဲဟိုဆွမ်းလာလို့အရှိရေးအိမ်တော်ကြီးနဲ့အရှိရေးနဲ့မေတ္တာရေးနဲ့ပတ်သက်ရင်တော့တေချာတဲ့စနေသားသမီးတွေဟာအဲဘီနေအမေးများသောလဘီနေအမေးများမယ်လဖြစ်တောင်းတော့ဆရာအသုံးတက်လိုက်ပါတယ်အဲနောက်တစ်ခုအနေနဲ့မိတ်ဆွေတို့ဒီလတာတော်အတွင်းမှာဆိုလို့ရှိရင်အထူးသဖြင့်ဆက်လက်ဆင်ခြင်ပေးရမှာတော့ယင်ဆက်ပစ္စည်းနဲ့ပတ်သက်လို့မောင်းနေတဲ့အခါသတိထားဆင်ခြင်ပေးပါမတလို့အဖက်ခရီးသွားလာမှုတွေသတိထားပါပြီးတော့ကျမ်းမာရေးနဲ့ပတ်သက်ရင်အည်ပြားနဲ့ပတ်သက်တာရာနာမှုတွေနဲ့ပတ်သက်တာတွေဖြစ်တတ်ပါတယ်အလှအပကိုပြင်မဲ့ပြီးတော့နော်ဟိုဆက်နာလို့
ဟိုလာကျင်လို့တရောင်တိုက်ရေစီးကမ်းပြုတ်လိုက်ဆိုတဲ့အတိုင်းပဲเนาะကိုကငကိုကလာပြီးသားကိုအရေးကြီးတဲ့မလို့အဖက်ခွဲစိတ်မှုလောက်တာတွေ operation လောက်တာတွေအလွယ်အလွယ်လေးချော်ချော်ဖြစ်တတ်တာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်တော့သတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလာတာတော့ဒီမှာဒီလာတာတော့ဒီမှာမိတ်ဆွေတို့ရဲ့အိမ်အတွင်းမှာမိသားစုအတွင်းမှာเนาะဟုတ်လားဟိုသနလိုမထင်မှဖြစ်နေခွေးတို့တရိစံတို့အဆရှိတဲ့အရာလေးတွေဝင်လာတာမျိုးဖြစ်စီထွက်သွားတာမျိုးဖြစ်စီအဲဖြစ်ရတတ်ပါတယ်သို့တော့ရွေချက်ရှိရှိမွေးတာမျိုးကိုတော့ဒီလာတာအတွင်းမှာမပြုတ်လို့တင်ပါဘူးနောက်တစ်ခုအနေနဲ့ကတော့မိတ်ဆွေတို့အနေနဲ့မိမိအိမ်အတွင်းမှာခြာကြည့်ပါမထင်မှဖြစ်ဖြစ်စီဖန်ကွဲတွေပလင်းကွဲတွေပကံကွဲတွေဟိုရုပ်တရက်မထင်မှဖြစ်အဲဒီလိုမျိုးတွေကြလို့ရှိရင်မိတ်ဆွေတို့ရဲ့ကံကိုညံ့လာတာမျိုးငွေကြီးနဲ့ပတ်သက်ရင်အထာမားတာမျိုးလေးတွေကိုပစ္စည်းကိုလွဲနေတာမျိုးလေးတွေလိုက်ချနေရတာမျိုးလေးတွေကြုံရင်မိတ်ဆွေရဲ့ကိုယ်ဆောင်ကကိုယ့်ရဲ့ကံကိုညံ့လာပြီလို့သတိပေးခြင်းဖြစ်နေတတ်တဲ့အတွက်ကြောင့်မလို့ဒီခါကြလို့ရှိရင်ဒီရက်ပိုင်းလေးအတွင်းမှာတော့အတတ်နိုင်ဆုံးသတိထားဆင်ခြင်မှာဆရာကြုံပြောပါရင်ချွေငွေပြောက်တာမျိုးငွေကြီးထားမာတာမျိုးလုပ်ငန်းပုံမှန်လုပ်နေကြလုပ်ငန်းတွေထင်းတော့ကြန့်ကြလာတာမျိုးစိတ်တိုင်းလိုလိုမကြလာတာမျိုးပကံတွေထပ်ပွဲတာမျိုးအိုးတွေထပ်ပွဲတာမျိုးအဲဒီလိုမျိုးကြီးကြုံလာရင်မိတ်ဆွေရဲ့ကံဟာညံ့လာတော့မှဘူးသိထားပြီးတော့အရာရာကိုအရေးကြီးတဲ့ကိစ္စတွေကိုတတိထားပြုဆောင်ရွက်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာအိမ်တော်ရင်းနဲ့ပတ်သက်လာရင်တော့ဘာမှစိုးရိမ်စရာမရှိပါဘူးအိမ်တော်ရင်းနဲ့ပတ်သက်ရင်အိမ်တော်ဘက်ရအဆင်မပြေရင်တော့အိမ်တော်ဘက်ရအဆင်ပြေမှုတွေငကူကတဦးနဲ့တဦးတယောက်နဲ့တယောက်မျက်နှာချင်းဆိုင်ရင်ပြဿနာတက်နေတာလေတောင်ဒီကာလမှာမျက်နှာချင်းဆိုင်ပြီးတော့ဖြည့်ရှင်းလို့ရပါတယ်အဆက်အသွယ်အတတ်နိုင်ဆုံးမိတ်ဆွေတို့အနေနဲ့ယာလူလုပ်ငန်းကံကနေတိုးပြီးဝေးကွာနေတော့အိမ်တော်ဘက်တွေပြန်လဲစုံစည်းရတတ်ပါတယ်တို့ရတွင်အိမ်တော်ဘက်မိတ်ဆွေတို့အနေနဲ့အထူးသဖြင့်အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့နဂိုကအဆက်အသွယ်ပြတ်နေသူတွေဝေးကွာနေသူတွေမဟုတ်မဟာအပုပ်တည်င်းလေးတွေအာဥပမာပေါ့ဟိုစုံစားတာမျိုးထိခိုက်ချနာတာမျိုးဒီလိုမျိုးတွေဝေးကွာနေတော့သူတွေအဲ့ဒီမဟုတ်မဟာသဘုတ်လေလွင်တည်င်းတွေမိတ်ဆွေဟောင်းအပေါင်းသင်းဟောင်းနေတာနေကြားရတတ်ပါတယ်သို့တော့စိတ်ထဲအရင်ကြီးမထိခိုက်ဘူးလိုအပ်ကြောင်းနဲ့အဲဟိုဆွမ်းလာလို့ပေါ့တည်င်းစိုးတာတွေကမဟုတ်ဘဲနဲ့မိမိကအဒီကာလဆိုတော့ဆရာပြောကျင်တဲ့အတိတ်ပဲမိတ်ဆွေတို့နားလည်းမတည်ဘူးเนาะဟိုမတည်သေးပဲတည်ပြီဆိုတာမျိုးတွေတည်င်းတွေစိုးတွေကြားရတတ်တဲ့အတွက်တော့တတိထားဆင်ခြင်ပေးပါမယုံကြည်မလွယ်ပါနဲ့လက်ခံနိုင်လိုက်တဲ့အတိုင်းသာရှိမှလက်ခံပါစိတ်အရန်မစွဲဘူးလိုအပ်ပါတယ်ဒီလာတာတော်တွေမှာမိတ်ဆွေများဗုဒ္ဓဘုရားသမီးတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လှုပ်ဆောင်မှုရှင်အာသာကောင်းမှုတိုးတက်နိုင်ပြီးတော့အကျိုးပေးသောအရာအနေနဲ့ဆိုရင်အနီရောင်အပန်းရောင်မိုးပြရအောင်မိခိုးရအောင်နေဟာမိတ်ဆွေတို့ရေကံကိုအတာကောင်းမှုတိုးတက်ဇင်းနိုင်ပါလေခမရအချိုးပေးသောနေသားအနေနဲ့ဗုဒ္ဓဖူးနဲ့တနင်္ဂနွေသားသမီးတွေရက်တွေမှာတွဲလောက်တာမျိုးထုံနေသားတွေနဲ့တိုင်ပင်လောက်တာမျိုးကအချိုးပေးအတာကောင်းမှုပြီးတော့အရေးကြီးတဲ့ကိစ္စရက်တွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိလုပ်ငန်းကိစ္စလူရကိစ္စမသွားမီမှာအောင်မင်းကောင်ဆိုတဲ့အဖဘိုးမင်းကောင်ကိုစေးလိတ်တလိလူသားမျိုးเนาะသူမဟုတ်ရင်အောင်တက်ယူပြီးတော့တခုခုကိုအောင်သိတိကာလာရွတ်ပြီးတော့သွားတာမျိုးလှုပ်ဆောင်တာမျိုးဟာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးအဆင်ပြေလာနိုင်ပါလိမ့်မယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီလက်တာတော်တွင်မှာဆက်ဆက်ရရအချိုးပေးသကန်ကောင်းစီတော့အရက်ဟာတော့တောင်ဆူဆူရက်ဖြစ်ပြီးစန်းတီယာရက်ကတော့အနောက်တောင်တောင်အရက်ဖြစ်ပါတယ်မိတ်ဆွေတို့ရဲ့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေမှာမိတ်ဆွေတို့ရဲ့နော်ဟိုဆွမ်းနာလိုပေါ့ဆရာဆွမ်းနာပြောခဲ့ပြီးတော့အောင်မင်းကောင်ကိုအဲဆွမ်းနာလိုအောင်တက်ယူပြီးသွားတာမျိုးကိုအလုဆောင်ပါအာသာကောင်းမှုပြီးတော့အကျိုးပေးသောကဏ္ဍအခရာတွေအနေနဲ့ကိုကဏ္ဍငါးကဏ္ဍခုနှစ်ကဏ္ဍဟာမိတ်ဆွေတို့ရဲ့ကံကိုတက်ပြီးတော့တိုးတက်စေနိုင်ပါတယ်တတိထားဆင်ခြင်ရမယ်နေသားအနေနဲ့တောက်ကြသားသမီးတောက်ကြရက်ဒီမှာအတက်နိုင်ဆုံးဆင်ခြင်တတိထားပြေဖို့လိုအပ်ပါတယ်အရေးကြီးတဲ့စတင်ရမယ်ကိစ္စတွေကိုအင်္ဂါသားသမီးအင်္ဂါရက်ဒီနဲ့စတင်လှုပ်ဆောင်တာမျိုးတောက်ကြသားသမီးတောက်ကြရက်ဒီနဲ့စတင်လှုပ်ဆောင်တာမျိုးကအားနည်းစေပါတယ်ထို့အပြင်ငွေကြီးနဲ့ပတ်သက်ပြီးငွေမြဲစေရန်အတွက်ရေရာလေးတစ်ခုကိုဆရာပေါ်ပြပေးပါမယ်တထောင်နဲ့လေးတစ်ရွက်ပေါ်မှာတထောင်နဲ့လေးတစ်ရွက်ပေါ်မှာငါတစ်တာဘူးအတစ်တဘူးတင်ငါတစ်တာဘူးတက်တယ်เนาะတစ်ထောင်လေးတရက်ပေါ်မှာငါတစ်တာဘူးအစ်တဘူးတင်တင်ပြီးတော့အခါအပေါ်မှာဖျောင်းနိုင်ဒတိုင်ထွင်းငွေမြဲပါတယ်ခင်ဗျာဒါလေးပြန်လုပ်ပြပါเนาะတစ်ထောင်လေးတရက်ပေါ်မှာငါတစ်တာဘူးတဘူးအစ်တင်အပေါ်မှာဖျောင်းနိုင်တယ်ငွေမြဲပါတယ်ခင်ဗျာကောင်းပြီအထိတ်ချံပြုတ်လို့ရယ်စနေသားသမီးဆရာရဲ့မိတ်ဆွေများအနေနဲ့အနုတ္တသောပုရိဒဓမ္မတာရစီဆိုသောပတိကိုတနေ့ကိုနှစ်ပတ်လုံးနဲ့ကိုးရက်တည်တည်အထိတ်ထံဝင်ပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်မိတ်ဆွေတို့ရဲ့ကွန်ပစ္စည်းတွေရောင်းကုန်တွေဝယ်ပုံတွေအယောင်းတွအယောင်းဖတ်စီဖို့အတွက်မီမီယိုပန်း9ပွင့်ကိုနှီးနဲ့စီးပြီးတော့မိတ်ဆွေတို့ရဲ့ကွန်ပစ္စည်းတွေကိုရိုက်ပုတ်ထိတွေ့ရင်အယောင်းတွအယောင်းထပ်ပါလိမ့်မယ်အဆက်ဆက်အရာရာစင်ပြေစီရန်ရေရာမပြောမီဇာငနာပေးနေမိခင်0939293416 WhatsApp Telegram Viber မှာဆက်သွယ်မေးမြန်းနိုင်ကြောင်းနဲ့ TikTok Messenger အခြားနေရာကနေဆရာ TikTok တို့ဂျူးဂျူးတို့ကနေဧည့်သည်လက်မခံကြောင်းနဲ့0939293416တစ်လုံးနဲ့တုံးကြောင်းမိတ်ဆွေစနေသားသမီးများအဆက်ဆက်ရအစီအစဉ်ပြေစီပြီးငွေကြီးကံကောင်းစီရမယ်ပြုလုပ်ရမယ်ရေရာအနေနဲ့ဆိုရင်တော့
ban de sha de ma kun yat de ya lo at de taw yi ga ta khwat de kun ywa paw ma ga la phat ane nge wo poun pi lo mait swe lo ye myet swa bya ma lu ba ga asat sa ye ya ngwe ji kan kaung ma le me pyan byaw ba me ban de ban le ma kun yat de ya tin kun ywa paw ma sa tha ba wa yi yi pi lo la phat ane nge the the pi lo taw yi ta khwat ne myet swa bya ko lu da ma ga mait swe lo ye ngwe ji khat khe de pi pyaw pi lo zin pi la me swe chao sia ga byaw yin စနေသားသမီးမိတ်ဆွေများအားလုံးအောင်မြင်မှုတွေအလီလီပိုင်ဆိုင်လို့အောင်မြင်မှုအပေါင်းတရဖူဆောင်ကြပါစေဗျာ